အခုတခါတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်အလဲရောက်ပါပြီ။ဟုတ်ပါလေ။အများပြည်သူလူထုအတွက်ကျမရဲ့ပညာပေးအကြောင်းအရာတွေကိုအပတ်စဉ်တင်ဆက်နေတိုင်းတင်ဆက်ပေးနေတာပါ။ကျမရဲ့နဲ့အညီဘလို့ကြင်ကြံနေထိုင်ရမလဲ။ဘလို့ကျမရဲ့ဘူးသူဒ္ဓတွေတိထားတင်တယ်လဲဆိုတာလူထုနဲ့ကျမရဲ့အစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ။ကိစ္စယောဂအများစုကိုတရားရဟန်းတို့ချုပ်တင်ကာကွယ်ဖို့မဖြစ်နိုင်ဘူးဆိုပေမဲ့ယောဂကိုစောစောစစ်စစ်ဖော်ထုတ်သိရှိကုသနိုင်ခဲ့မယ်ဆိုရင်တော့90ရာခိုင်နှုန်းကျော်ပျောက်ကင်းအောင်ကုသနိုင်တယ်လို့သိရပါတယ်။ကိစ္စယောဂရဲ့အနေအရတွေကိုရှင်းချနိုင်မှုအတွက်ကျမကြီးနဲ့ညီညွတ်အောင်နေထိုင်စားတောက်ပြီးချုပ်တင်ကာကွယ်ထားဖို့လိုသလိုယောဂကိုစောစောစစ်စစ်ဖော်ထုတ်သိရှိနိုင်စေဖို့အတွက်လည်းကျမကြီးစစ်ဆေးမှုတွေကိုအချိန်မမှန်ပြုလုပ်ပေးဖို့လိုတယ်လို့အထွေထွေယောဂအထုကဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်။အဲ့တော့ကိစ္စယောဂဟာတရားရဟန်းတို့မကာကွယ်နိုင်ပါဘူး။ဒီကျမဆိုနေထိုင်စားတောက်မယ်ဆိုရင်တော့30ရာခိုင်နှုန်းကနေ50ရာခိုင်နှုန်းထိကာကွယ်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့လူတိုင်းကမိမိရဲ့ဒီနေထိုင်စားတောက်တဲ့ပုံစံကိုလည်းလှုပ်ရှားမှုပုံစံကိုကျမတဲ့ဘောင်တွဲမှာရှိအောင်ဆောင်ရွက်သွားဖို့ကပထမအရေးကြီးဆုံးဖြစ်ပါတယ်။ဒုတိယအနေနဲ့တော့မိမိရဲ့ဆရာဝန်နဲ့တိုင်ပင်ပြီးတော့ကင်ဆာကြိုတင်စစ်ဆေးနည်းလေးတွေကိုဆောင်ရွက်ထားမယ်ဆိုရင်စောစောစီစီတွေ့လို့ရှိရင်ဆရာတို့က90ရာခိုင်နှုန်းကျော်ပျောက်ကင်းအောင်ကုသနိုင်ပြီဖြစ်ပါတယ်။ဒါကြောင့်မလို့ဒီလလန်းမိတဲ့သူတွေမှာချုပ်တင်စစ်ဆေးခြင်းကိုမိမိရဲ့ဆောင်နဲ့တိုင်ပင်ပြီးတော့ဆောင်ရွက်သွားဖို့အတွက်အကြံပြုပါတယ်။ယောဂပြင်းထန်လေးရှိတဲ့ကင်ဆာယောဂတချို့ဟာချုပ်တင်ကာဝရာတွေနဲ့ချုပ်တင်စစ်ဆေးဖော်ထုတ်ကုသတာတွေကိုပြုလုပ်ဖို့မဖြစ်နိုင်ပေမဲ့အဖြစ်များတဲ့ကင်ဆာယောဂအများစုမှာတော့ချုပ်တင်ကာဝရာနဲ့စောစောသိအောင်စစ်ဆေးဖော်ထုတ်တာတွေကိုလုပ်ဆောင်နိုင်တယ်လို့သိရပါတယ်။ယောဂကိုစောစီသိရှိအောင်စစ်ဆေးဖော်ထုတ်နိုင်ပြီးစောစောသိရင်ပျောက်ခင်းတဲ့အထိကုသနိုင်တဲ့ကင်ဆာယောဂအမျိုးအစားတွေကိုမြင်ကြည့်တဲ့အခါဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။ကင်ဆာယောဂအမျိုးအစားလိုက်ချုပ်တင်စစ်ဆေးတဲ့ကင်ဆာအမျိုးအစားတွေကိုအစိုးပြုထားတာတွေကတော့အမျိုးသမီးတွေမှာဆိုရင်ရင်သားကင်ဆာနဲ့သေငောင်းကင်ဆာအမျိုးသားတွေမှာဆိုစီးကျိတ်ကင်ဆာအမျိုးသားရောအမျိုးသမီးရောမှာဆိုရင်တော့ဥမာဤကင်ဆာအသည်းကင်ဆာအရည်ပြားကင်ဆာဒီကင်ဆာတွေကကြိုတင်စစ်ဆေးတွေ့ရှိခဲ့မယ်ဆိုလို့ရှိရင်ကုသပျောက်ကင်းနိုင်တယ်ဆိုတာအထောက်အထားတွေရှိတဲ့အတွက်ကြောင့်ကင်ဆာ screening လို့ခေါ်တဲ့ကင်ဆာကြိုတင်စစ်ဆေးခြင်းမှာဒီကင်ဆာမျိုးအစားတွေကိုထည့်ထားပါတယ်အိမ်တော်နဲ့အမျိုးသမီးတွေအနေနဲ့အသက်30ကျော်လာပြီဆိုရင်သင်ကောင်းကင်ဆာယောဂကိုဆန့်သက်စစ်ဆေးပေးဖို့လိုပြီးဆန့်သက်စစ်ဆေးဖို့အတွက်လွယ်ကူတဲ့နည်းလမ်းတွေလည်းရှိနေပြီလို့သိရပါတယ်အဲ့တော့တိမ်ငောင်းကင်ဆာနဲ့ပတ်သက်ပြီးတော့အိမ်တော်တဲ့မျိုးသမီးတွေအနေနဲ့အသက်30ကျော်အရွယ်ကစပြီးတော့3နှစ်တကြိမ်တိမ်ငောင်းအမေဘကိုစစ်ဆေးဖို့လိုအပ်ပါတယ်။ဒီတိမ်ငောင်းအမေဘမှာပြောင်းလဲမှုတွေရှိရင်တော့နော်ဆရာဝန်ရဲ့ညွှန်ကြားချက်နဲ့အညီနှစ်စဉ်စစ်ဆေးသွားတာတွေလည်းရှိပါတယ်။အခုနောက်ပိုင်းမှာတော့ဒီတိမ်ငောင်းကင်ဆာကိုဖြစ်စေတဲ့ပိုးကိုစစ်ဆေးလို့ရပြီဖြစ်တဲ့အတွက် HPV DNA ဆိုတဲ့ဒီစစ်ဆေးနည်းအသင်းကောင်းကင်ဆာဖြစ်စေသော human papilloma virus စစ်ဆေးနည်းကိုတော့၅နှစ်တကြိမ်စစ်ဆေးသင့်တယ်လို့ပြောပါတယ်။အသက်50ကျော်လာတဲ့အမျိုးသားအမျိုးသမီးတွေအားလုံးမှာတော့ဥမာကြီးကင်ဆာယောဂကိုစွတ်စွတ်သိအောင်စစ်ဆေးသင့်တယ်လို့သိရပါတယ်။ဥမာကြီးကင်ဆာယောဂကိုစွတ်စွတ်သိစေဖို့အတွက်ဘယ်လိုဆက်သက်စစ်ဆေးမှုတွေကိုလုပ်ဆောင်သင့်ပါတယ်လို့မေးကြည့်တဲ့အခါဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။ဥမာကြီးကင်ဆာနဲ့ပတ်သက်ပြီးတော့အသက်50ကျော်အရွယ်အမျိုးသမီးမျိုးသားများအားလုံးသည်ဒီဥမာဤမှန်ပြောင်းကြည့်ရှုစစ်ဆေးခြင်းကို10နှစ်တကြိမ်ဆောင်ရွက်သွားဖို့လိုပါတယ်။နောက်တစ်ခါအသက်50နှစ်မှကျော်ပြီးတဲ့နောက်မှာဒီဝန်းတွဲမှာမမြင်ရတဲ့သွေးပါဝင်မှုကိုစစ်ဆေးတဲ့ FOB တို့ FID တို့စစ်ဆေးနည်းကိုလည်းနှစ်စဉ်စစ်ဆေးသွားဖို့အတွက်အကြံပြုထားတာရှိပါတယ်။ဥမာဤကင်ဆာကအခုနောက်ပိုင်းမှာဖြစ်များလာတဲ့အတွက်ကြောင့်မလို့နော်ဒီအသက်50ကျော်သူမျိုးသားမျိုးသမီးများအားလုံးဝန်စစ်ဆေးခြင်းနဲ့ဥမာဤမှန်ပြောင်းကြည့်ရှုနည်းကိုဆောင်ရွက်သင့်ပါတယ်။မိမိရဲ့မျိုးရိုးရာသီမှာဥမာဤကင်ဆာရှိခဲ့ရင်တော့အသက်45နှစ်နောက်ပိုင်းတည်းကချုပ်တင်စစ်ဆေးခြင်းကိုဆောင်ရွက်သင့်တယ်လို့အကြံပြုထားတာလေးရှိပါတယ်။စီးကျိတ်ကင်ဆာယောဂါဟာလည်းအသက်55နှစ်ကျော်လာတဲ့အမျိုးသားတွေမှာချုပ်တင်စစ်ဆေးဖော်ထုတ်သင့်တဲ့ကင်ဆာယောဂါမျိုးစားတစ်ခုဖြစ်တယ်လို့သိရပါတယ်။စီးကျိတ်ကင်ဆာယောဂါစစ်ဆေးဖော်ထုတ်တာကတော့ဆရာဝန်နဲ့စနစ်တကျတိုင်ပင်ဆွေးနွေးပြီးမှဆန်းသက်စစ်ဆေးသင့်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်။မျိုးသားများစီးကျိတ်ကင်ဆာကိုတော့55နှစ်နဲ့69နှစ်ကြားထဲမှာဒီစီးကျိတ်ကင်ဆာမှာမြင်မာတဲ့အသွေးအတွင်းမှာ PSA ဆိုတဲ့ဓာတ်ကိုစစ်ဆေးခြင်းဆိုအတွင်းကိုလက်ညှိုးထိုးသွင်းပြီးတော့စီးကျိတ်ကိုစမ်းသပ်စစ်ဆေးခြင်းတွေကိုဆောင်ရွက်သင့်တယ်လို့ပြောပါတယ်ဒီနေရာမှာတော့အသွေးအတွင်းမှာ PSA စစ်ဆေးခြင်းကိုဆရာဝန်နဲ့လူနာနဲ့ဆွေးနွေးပြီးတော့ဆုံးဖြတ်ပြီးမှစစ်ဆေးဖို့လိုတယ်လို့ပြောပါတယ်ဘာလို့လဲဆိုရင်ဒီ PSA ပမာဏကဒီစီးကျိတ်ကင်ဆာမဟုတ်ဘဲနဲ့ရိုးရိုးစီးကျိတ်ကြီးယောဂါမှာလည်းအနည်းငယ်တက်တဲ့အခါမှာကြတော့ဒီ PSA တက်နေရင်ကင်ဆာဖြစ်ပြီလားဆိုပြီးတော့စိတ်ပူပင်တော့ကများတာတော့နောက်ဆက်တွဲစစ်ဆေးမှုတွေကိုလုပ်ဖို့လိုအပ်လာနိုင်မှာဖြစ်တဲ့အတွက်ဆရာဝန်နဲ့လူနာနဲ့စနစ်တကျတိုင်ပင်ဆွေးနွေးပြီးမှစစ်ဆေးသင့်တယ်လို့အကြံပြုထားတာရှိပါတယ်
ကင်ဆာယောဂအများစုဟာစောစောတိအောင်စစ်ဆေးဖွထုတ်နိုင်ပြီးယောဂအဆင့်မမြင့်ငယ်မှာကုသမှုတွေကိုအချိန်မီပြုလုပ်နိုင်ခဲ့မယ်ဆိုရင်ပျောက်ကင်းအောင်ကုသနိုင်တဲ့အခွင့်အရေးတွေရှိတာကြောင့်စနစ်တကျစစ်ဆေးဖွထုတ်ပြီးကုသမှုတွေကိုအချိန်မီလုပ်ဆောင်ရင်ကင်ဆာယောဂကြောင့်ကြုံတွေ့ရမယ့်နောက်ဆက်တွဲဆူကျိုးတွေကိုရှောင်ရှားနိုင်မှာဖြစ်တဲ့အကြောင်းသတင်းပြုပလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါ